တိလစုအဲတမာတိအစုပညာစုဆိုပြီးတော့ဒိဋ္ဌာ300တိလတမာတိပညာဆိုတော့မှန်ပါဒိဋ္ဌာဆိုတဲ့စကားလုံးကလေးကိုလည်းပဲမှတ်ကြပါဗျာကျင့်စရာလို့အဓိပ္ပာယ်ရပါတယ်မှန်ပါကျင့်စရာကိုဗမာလိုကြကြလေးခေါ်လိုက်တော့အကျင့်ပြောပါဦးမှန်ပါဒါအကျင့်အတွက်ဒါတရားကိုဒိဋ္ဌာလို့ခေါ်အကျင့်ကိုဒိဋ္ဌာလို့ခေါ်တာဖြစ်တဲ့အတွက်ကိုယ်ရဲ့ကြည့်ရမယ့်အရာကိုဒိဋ္ဌာလို့ခေါ်တာဖြစ်တဲ့အတွက်ကြည့်ရမယ့်အရာကဒီမဲ့ထဲမှာမဲ့ဧကာရိအတိုင်းမပြောဘဲနဲ့ဆိုလို့ရှိရင်ကြည့်ရမယ့်အရာတွေနဲ့ပြောလို့ဆိုလို့ရှိရင်ဘယ်နှပါးရှိလို့ဆို၃ပါးရှိတာပေါ့နော်တိလအကျင့်တမာတိအကျင့်ပညာအကျင့်လို့၃ပါးရှိတယ်တိလအကျင့်ဘက်ကတမာတဲ့အပြောအလုံးအနေဟောဒီ၃ခုကိုဒါတိလအကျင့်လို့ဒီလိုပြောရမယ်အဲတမာတိအကျင့်ကြတော့တမာတဲ့ကြိုးစားမှုရဲ့နှိုးချမှုရဲ့စိတ်ထားမှုရဲ့အဲဒီသုံးချက်ကိုတော့တမာတဲ့အကျင့်ကိုပြောရမယ်နောက်တစ်ခါတမာအတိတမာတဲ့ဒါအတိသုံးခုနှစ်ခုရှိတယ်ဗျာသူကြတော့တမာတဲ့အမြင်နဲ့တမာတဲ့အတွေးကိုဒါပညာသိက္ခာလို့ပြောရမှာပေါ့နော်အဲ့တော့ပညာရဲ့တမာတိရဲ့တိလရဲ့အဲ့လိုသုံးခုရှိတယ်တိလရဲ့တမာတိရဲ့ပညာရဲ့နဲ့တကယ်ဆိုတော့တချို့ကပညာနေကျင့်ရမယ်ပညာနေကျင့်ရမယ်ပညာစကျင့်ရမယ်လို့ဒီလိုလည်းပြောတတ်ကြတယ်ဗျာမှန်ပါတကယ်တော့ပညာစကျင့်ဖို့လို့ဆိုတာဘယ်သူရမှာတော့လူဆိုတာမလုပ်ခဲ့တဲ့တတ်တဲ့သူဆိုတာဘယ်ရှိမှာတော့မှန်ပါလုံးမတတ်တာလို့ဆိုတော့လုံးတာအလေးသီလပဲဗျာမှန်ပါဗျာဟုတ်တော့အဲ့တော့ပြောမစင်တော့သီလကိုကျွတ်တော့တာမကျင့်မဲနဲ့ကတော့ပညာပဲလုံးလုံးဖြစ်နေမှာတော့တိလကျင့်ပြီးမှအဲ့ဒီတိလနေသိရတဲ့အသည့်တွေအကျွတ်တို့ထွက်လာတာကိုအဲ့ဒါကိုနောက်ဆုံးပိတ်ထွက်လာတဲ့ဟာဆိုတော့ပညာပေါ့ဗျာနော်အဲ့ဒါပေါ့တော့အဲ့တော့တိလရဲ့တမာတိရဲ့ပညာရဲ့ဆိုတာဟာနံပါတ်၁ကတော့တိလကိုစကျင့်ဖို့ပဲတိလကိုစကျင့်တဲ့အခါမှာတိလကျင့်လို့ကောင်းသွားတဲ့အကောင်းနဲ့တမာတိကျင့်သွားလို့ကောင်းသွားတဲ့အကောင်းပညာကိုပေါက်ပြီးကျင့်နေလို့ကောင်းတဲ့အကောင်းကောင်းတယ်အတူတူပါပဲဗျာတိလကိုတော့အာဓိကလျာတအစရဲ့အကောင်းကိုအဓိပ္ပာယ်ရောက်တာပေါ့နော်အဲတမာတိကိုတော့မေဇေကလျာဏအလယ်အကောင်းပေါ့ဗျာအဲဒါပညာကြတော့ပရိယောတာတကလျာဏလို့ဘယ်လိုမျိုးလို့ပြောရမလဲဆုံးကောင်းတာပေါ့နော်အကောင်းဆုံးတာအဲဒါကိုပညာလို့ဆိုလို့ပြောကြပါဘူးเนาะအဲတိလရဲ့တိလဟာပညာကောင်းတာနဲ့အတူတူပဲခေါ်တယ်မှန်ပါတမာတိကောင်းတာနဲ့လည်းအတူတူပဲကောင်းတယ်။တမာတိကလည်းအဲ့လိုပဲတိလာကောင်းတာနဲ့အတူတူပဲကောင်းတယ်။ပညာကောင်းတာနဲ့အတူတူပဲကောင်းတယ်။ဒါပေမဲ့အတူတူပဲကောင်းတာဖြစ်ခဲ့တာနဲ့ဘယ်နဲ့ကြောင့်တိလာကနေတမာတိကပညာတွေသွားနေရတယ်လဲ။ပညာတမာတိကနေလည်းပညာတွေကိုဘာလို့သွားနေရတယ်လဲလို့ပြောရင်အဲ့ဒီအကောင်းနေအတူရှည်တွေကွာတယ်။ကောင်းတာကတော့အတူတူပဲ။မှန်ပါ။အတူရှည်တွေဘယ်လိုကွာတယ်လဲလို့ဆိုတဲ့အခါကျတော့တိလာအကောင်းကသူကပြောမစင်တော့မကောင်းတာကိုသူပယ်တာမှာသူကခဏပဲသူကပယ်တယ်ပေါ့ဗျာနော်အဲ့လိုပဲခဏပဲပယ်တာဆိုတော့သူပယ်ထားနိုင်တော့ကောင်းတယ်ဒါပေမဲ့သူပြန်ပြီးတော့မပယ်နိုင်တဲ့အဖြစ်ကိုတိလာကတော့ပြန်ပြန်ပြီးရှင်းရှင်းသွားတတ်တယ်ဒါကြောင့်မလို့သူ့အကောင်းကအစပဲကောင်းတယ်အဲသူကတကယ်အဆုံးတိုင်ပြီးဆုံးတဲ့ဆက်ဒီကောင်းတာမဟုတ်ဘူးပေါ့။တမာတိကလည်းအဲ့ဒီတိုင်းပဲမေဇေကလျာဏလို့ဆိုတဲ့အတိုင်းပညာအကောင်းထိအောင်မျိုးတော့မကောင်းဘူးပေါ့။အဲသူကလည်းပဲဘယ်လိုကောင်းတယ်လဲလို့ဆိုလို့ရှိရင်သူပယ်တာကသူခွာပြီးပယ်တာ။မျက်နှာလွှဲပြီးပယ်တာပေါ့ဗျာ။အာအမတန်ညစ်ပတ်ယွန်ရှားစရာကောင်းတဲ့အရာတွေကိုကျွတ်တို့မြင်ရတယ်လို့ဆိုလို့ရှိရင်စိတ်နှလုံးပသာရအောင်။အဲ့လိုစိတ်နှလုံးပသာရတော့အဲ့ဒါကိုကြောက်ချင်တယ်ဆိုလို့ရှိရင်မျက်နှာကိုဝဲလှဲ့လိုက်မျက်နှာကိုဝဲလှဲ့လိုက်လို့ရှိရင်ဒီရွှေရှားဆက်ဆုပ်စရာတွေကိုမမြင်ရတော့ဘူးလားဗျာဥပါဒခါတစ်ခါကျုပ်တို့ရှေးခါအိမ်သာတက်ကြရဆိုရင်တချို့အိမ်သာတွေဆိုလို့ရှိရင်အာအဗတ်ကူရွှေရှားဆက်ဆုပ်စရာကောင်းတော့လောက်ပြီးတခွေခွေတရွရတယ်ပေါ့ဗျာဘယ်လိုလုပ်ပြီးကြင်ကြီးထောက်ရမယ်လို့တောင်မသိနိုင်အောင်လို့ရှိတယ်အဲတကယ်တော့သူ့မြင်နေရတဲ့အခါမှာဟောမမြင်ရတော့ဘူးလို့ဆိုလို့ရှိရင်ကတော့အကုန်လုံးအလုံးချုံလေးလှုပ်ထားလိုက်ပြီဖြစ်တော့ဒါတော်တော်ကြီးကိုဝိခပနာလို့လိုပြောရမှာပေါ့ဗျာเนาะသူ့ရဲ့အကောင်းကဝိခပနာအကောင်းပေါ့ခုနတိလရဲ့အကောင်းကြတော့တင်ကအကောင်းလိုမျိုးလိုပြောရတာပေါ့เนาะအဲတိလစောင့်တည်နေလို့လုံသမျှအထိဒ
ူကောင်းနေတာပေါ့နော်လုံနာကြီးကိုရှေးရှေးကြီးလုံနာရှေးရှေးကြီးကောင်းနေမှာပေါ့နော်ဒါသိရှေးရှေးကြီးလုံတိုင်းတဲ့အနေထားမရှိဘူးအဲ့ဒါလိုပဲဓမ္မထကြပြန်ဓမ္မတိကြပြန်တော့လည်းပဲတီလာတဲ့တော့ရှေးရှေးကြီးတော့လုံပြီဝိခဘနာပေါ့ဗျာသူကမျက်နှာလွှဲနေလိုက်ပြီလို့ဆိုရင်တော့မျက်နှာလွှဲတာဆိုတော့လွှဲပြီးနောက်ပြတ်မတဲ့မချင်းသည့်လွှဲနေမှာပဲဟိုဒါမှန်ပါဗျာသူကထမ်းထားရမျိုးမဟုတ်ဘူးအဲ့ပညာကတော့သမုတ်စေတအကောင်းပေါ့မင်းတမုတ်စေတာအကောင်းဆုံးသူကပြတ်ကောင်းကားပြီနောက်ဘယ်တော့မှသာပြတ်ပြီးတော့မလာတော့ပါဗျာအဲ့တော့ဒီသီလကိုကျုပ်တို့လောက်ကြတဲ့အခါမှာဒီသီလကိုမြဲအောင်လောက်ကြတဲ့အခါမှာမြဲအောင်လုံးနိုင်ဖို့မလွယ်ဘူးမြဲအောင်လုံးနိုင်ဖို့မလွယ်တဲ့အခါကျတော့သီလကိုယုံကြည်ချက်နဲ့လောက်ထောက်ကြရတယ်ဘာလို့လဲဆိုတော့ကိုမမရသေးတာကိုကိုမရသေးတာဆိုတဲ့အခါကျတော့ရအောင်အတွက်ဒါယုံကြည်ချက်နဲ့ပဲဆိုလိုတာကတော့အားထည့်ပြီးတော့ပဲလုပ်နေရမှာပေါ့မှန်ပါဟိုလဲဆိုင်တဲ့လူတွေလိုပေါ့အဲလဲလဲထဲမှာရွှတ်နေရည်ရည်ထဲမှာထွန်းရက်ပြီးဒါကြတဲ့ဒါစဘာပင်တွေကိုဆိုင်တယ်လို့ဆိုရင်ဒီစဘာပင်ကတီးလာမဲ့ဟာကဘယ်စီနေမှမတည်သေးဘူးမဟုတ်လားမှန်ပါဘယ်စီနေမှမတည်သေးပေမဲ့ဒီပင်ဟာငါဆိုင်လိုက်ပါတော့ရှင်ပါပဲပေါ့ရှင်ပါတော့လဲကြီးပါပဲပေါ့ကြီးပါတော့လဲတီးပါပဲပေါ့အဲအဲ့လိုသာယုံကြည်ချက်နဲ့လုပ်နေရတာဒီကြားထဲဘယ်မိုးကဖြတ်သွားမလဲမသိဘူးဘယ်ရေကဖြတ်သွားမလဲလည်းမသိဘူးဟုတ်တော့အဲအဲ့လိုမျိုးလို့ဆိုတော့ဖြတ်နိုင်တာတွေအများကြီးရှိပေမဲ့လို့လည်းပဲယုံရတယ်အရင်တော့စိုက်တော့တော့ပါကြီးရပဲတီးတာပဲပေါ့ဗျာအခုလည်းပဲငါစိုက်တာဟာကြီးမှာပါတီးမှာပါနဲ့လဲစိုက်တဲ့သူတိုင်းကဆန်စပါးတွေရရလိမ့်ပဲလို့ဆိုတာယုံကြည်တာပဲမဟုတ်လားဗျာအခုလည်းပဲတီလာလောက်ကြရတဲ့သူတွေလည်းပဲเออคุณน่ะတော့ तू ရမယ်ဟာတော့မမြင်ရသေးဘူး तू အယုံနဲ့ပဲ तू သိမ့်ပတ်ရပါဘာအရပါတရားရပါဆိုပြီးတော့ဒါနဲ့ပဲအဲ့ဒါကိုယုံကြည်ချက်နဲ့ပဲအားထည့်ပြီးတော့စိုက်နေရတယ်လုံနေရတာပေါ့ဗျာအဲ့ဒါကိုဒီလာလို့ပြောပါပေါ့အဲ့ဒါလို့လုံတဲ့အခါကျတော့ပန်းလဲပန်းတယ်အဲပန်းတာဘာလို့ပန်းတာလို့ဆိုရင်တော့မလုံချင်ဘူးမလုံချင်တာကြီးကိုလုံနေရတဲ့အခါကျတော့ဒါပန်းတာပေါ့လို့သူပြောရပါပေါ့နော်အဲ့လိုဖြစ်တဲ့အတွက်ဒါဒီသီလကိုယုံကြည်ချက်နဲ့ပဲလုပ်ကြရတယ်။အဲသူ့တဲ့ပတ်ဘူးကိုအဲယုံကြည်ချက်နဲ့လုပ်ရပဲ။တတ်ဆရှိနေတဲ့လူကမတရဘူးလို့ဆိုလို့ရှိရဲ့သူ့အတွက်အဲတမွေးမှုတောင်ခက်တော့မယ်။ဟိုရေထဲမှာတခါတည်းငားတွေဖားနေတဲ့လူကမဖားရဘူးလို့သာလုပ်လိုက်လို့ရှိရဲ့ငါဘယ်လိုလုပ်ပြီးဒီမဲ့စားမလုပ်ခါနဲ့။ဟောသူစဉ်းစားတော့မှာပေါ့နော်။အဲလိုမျိုးလိုပဲတကယ်ပဲလူပြားပစ္စည်းတွေခိုးပြီးစားနေတဲ့လူဆိုရင်မခိုးရတော့ဘူးလို့ဆိုလို့ရှိရဲ့ငါငတ်ခံရမှာဘာဒီလိုမျိုးလို့ဖြစ်တော့မှာပေါ့ဗျာเนาะအဲဒါကြောင့်မို့လို့ဒါတော့ယုံကြည်ချက်ကိုဒါဥဒေချက်ထားပြီးဒီကလာအဲ့ဒါလေးကိုပိုက်ပြီးဒီကလာဒါဒီဒီသီလကိုလုံကြလုံအောင်လုံကြရတယ်အဲ့ဒီသီလကိုလုံအောင်လုံကြရတာဆိုတာ၄ပြောတာ၄တဲ့ဆိုတော့တော်တော်ကြီးတော့အခြေကတော့ပူသားပြီးရှည်သွားပြီဒါပေမဲ့ပြောတော့ဥပ္ပါဖြစ်ပါမှန်ပါဘာပြောရမလဲလို့ဆိုလို့ရှိရဲ့အဲ့ဒီသီလတွေကိုဒီသောက်တည်ကြတဲ့အခါမှာဒီသီလတွေကိုအဲခုနအာဟုတုသီလပဲကျွတ်သူကသီလလို့ပြောပြောနေတာနော်အာဟုတုကိုသောက်တည်တဲ့သီလကိုသာသီလလို့ပြောပြောနေတာကာမကုသိုလ်တွေလည်းပဲကျွတ်သူကလုံးကြတာဟုတ်လားမှန်ပါဗျအဲ့ဒီကာမကုသိုလ်တွေလည်းပဲကျွတ်သူကနေပြီးတော့မိစ္ဆာဝါစာထဲမှာတွေ့ပါဟုတ်နော်ကာမကုသိုလ်ကိုလည်းပဲမိစ္ဆာဝါစာထဲမှာတွေ့ပါအာဟုတုကိုမိစ္ဆာဝါစာထဲတွေ့ရတာကလွယ်တယ်ဗျနာအကုသိုလ်မိစ္ဆာကမ္မတာတဲ့တွင်ရတာမိစ္ဆာအာဇီဝတဲ့တွင်ရတာလွယ်တယ်ဗျအဲစာရဲပေတဲ့မှာကိုကလည်းဒုစရိုက်ဆယ်ပါဆိုပြီးတော့ဟောမိစ္ဆာအာဇီဝတွေအဲမိစ္ဆာဝါစာတွေမိစ္ဆာကမ္မတာတွေကာယဝတိမနောတွေနဲ့ပြောတတ်ကြတဲ့လေးထားရှိတယ်မှန်ပါဗျာကာမကုသိုလ်ကိုကြတော့ဒုစရိုက်ဇင်းနဲ့ကလည်းမဝင်ဘူးဗျမှန်ပါဗျာဒုစရိုက်ဇင်းနဲ့မဝင်တော့ကာမကုသိုလ်ကိုအဲတမဝါစာဖြစ်အောင်ဘယ်လိုလုပ်မလဲအဲတမကမ္မန္တဖြစ်အောင်ဘယ်လိုလုပ်မလဲတမအာဇီဝဖြစ်အောင်ဘယ်လိုလုပ်မလဲလို့ဆိုတော့အဲကာမကုသိုလ်ကိုလည်းပဲတကယ်တော့ကာမကုသိုလ်ကလည်းမိစ္ဆာဝါစာမိစ္ဆာကမ္မန္တမိစ္ဆာအာဇီဝတွေနဲ့လုံးကြတယ်ဗျာတခါယူပကုသိုလ်ကြတော့ဘောလုံးမေးတော့လဲသူလည်းအဲမိစ္ဆာဝါစာမိစ္ဆာကမ္မန္တမိစ္ဆာအာဇီဝတွေလုံးကြတယ်ဗျာအာယူပါကုသိုလ်လည်းမိစ္ဆာဝါစာမိစ္ဆာကမ္မန္တမိစ္ဆာအာယူဝါနဲ့လုံးကြတယ်ပဲပေါ့ဗျာနော်အဲ့လိုဆိုတော့ဒါတွေကဘယ်လိုလုပ်ပြီးတမ္မာဝါစာဖြစ်အောင်လုပ်လဲအာကုသိုလ်ကိုတမ္မာဝါစာဖြစ်အောင်လုပ်တာ
年年找地点了，表乱地点了，表嘛，我喏。他们都是喏，雷表啦，那雷么表五六岁，哎，大表么岁喏，大妈话啥，七个幺六表嘛，我喏。哎，哎，六表六，阿古都我就多安尼表，阿古都干我，哎。哎，大妈话啥票？大妈干嘛啥票？大妈就话票个，奶奶搂住落地的了，表家都落地的搂搂的天下子也死的，宝刀。干嘛孤独干我？大妈话啥？大妈干嘛的？大妈就话票。今年都是白龙江金马吧，冷了，天津家都落皮的呀。妈妈。哎，六位有把那阿姨把皮的孤独干的过来呗？大妈话啥票？白龙江的。大妈干嘛的票？票。大妈阿姨话票。白龙江的我们出来看家了。我看多少了，都不要嘛，喏、嗯。哎，都没有六皮的对。阿古都干我，他妈话啥？他妈干嘛的？他妈就话票六点多啊。哎，他妈话啥？他妈干嘛的？他妈就话皮的，地拉的宝嘛，都要比六出银。哎，宝那比如偏小比么多？他妈话呀嘛，他妈这里他妈他妈地呢，都包了嘛，喏。哎，这看干嘛？古都干我，这看干没没包过啊？那比如。没事没不管你比较不能。哎那干嘛孤独干我他妈我啥他妈干嘛的他妈就要票。都来为地拉路啊林没票。妈妈的。表面上呢干嘛孤独来为他们你路。哦路啊路啊。妈妈的。不能。妈妈。干嘛孤独来我啥为他们你干嘛孤独来干嘛的为他们你干嘛孤独来阿姨哇为他们你路啊路啊。妈妈的。哎，老百姓白露露嘛都，都来到了那些偏僻地啊，到外面他洗的了，表家的喏。妈妈的。哎，这老百姓一把一把的家的来替代没？哎，一把一把顾得了为他们的，老麻烦呀。妈妈。他一把一把顾得了为他们的所以，那本来哪里哈高内哈的歪了，不高内哈了都，这都把那家伙让破破歪了，哎，都没有路路，偏得了喏。妈妈。哎，就是说，第，你阿妹姑娃来看嘛着。地地拉罗的太古代了，阿古德拉古都，阿古德拉古小姐呢古都没嘞，这样麻烦。干嘛古德拉古小姐呢？古都没嘞，古都没个，他给他看明白不？喏，有把古德拉古都古小姐呢？没个咯，哪个明白不？喏，还有把古都古小姐呢？没个咯，哪点没说？地小姐那我嘛，给别人老在讲嘞，路上就没小姐没呢，路苗你嘞，是哪个了呗？古老路亚他嘞，古还好不方便喏。哎，路苗路皮嘞呗，乡亲家嘛那边喏。妈妈。给，这个喏，老辈就都谁家呀那边喏，我明天路打比边喏。哎，哪里有那乡家喏喏，从那到路亚口买路边了不？从错不到家了，对不对？妈妈。给，你老那边这个你老些，我打嘞推嘛片嘞，都行了，打就靠回家的啊。打油打油打油吧片。